ခီးစဉ်လေးကိုမန်းလေးကနေပြီးတော့မှမနက်အစောကြီး6 နာရီထွက်ခဲ့ပါတယ်ဒါကတော့လမ်းတစ်ဝက်နားနေတဲ့နေရာလေးပါဒါကတော့နေပြီးတော့မှကီလို100နဲ့နည်းနည်းလေးစွန်းသွားလို့တဲ့အဲ့မှာတန်ငွေဆောင်ခဲ့ရပါသေးတယ်ဆောင်ပြီးတော့နားနေတဲ့စခန်းမှာနောက်တစ်ခေါက်ပြန်လာပြီးတော့ခီးဆက်ကြပါတယ်112မိုင်မှာချက်ကာလာစားချက်စားမယ်ဆိုမတွေ့တာနဲ့အဆင်ပြေတယ်လို့တွေ့တဲ့ဆိုင်မှာပဲဒီစားကိုကြည့်ရှင်းလိုက်ပါတယ်စားလို့တော့မကောင်းပါဘူးဖျားကြီးလမ်းခွဲကနေပြီးတော့မှစစ်ဆေးပြီးဖြတ်ကျော်ပြီးတက္ကလာနိုင်ဝက်လောက်မောင်းပြီးတော့ပဲခူးမြို့ဟိုတယ်ကိုရောက်ခဲ့ပါပြီတို့ဘိုးစီမံပြီးတော့နားယူဟိုတယ်ကြီးကတော့မဆိုးပါဘူးတယောက်မှ2000ပဲကျတယ်နတ်စာပူဖေးလည်းပါတယ်ဒီပဲ24နာရီရတယ်ပြီးပြလို့ရှိရင်ဆိုလာနဲ့ပြီးဆက်တယ်လေးပို့ပေးတယ်လေးကတော့ကိုရီနီယာမိုက်ခန်းလေးပါမမလေး3ယောက်ခန်းပလီလေးအကျဘတ်တက်လေးလည်းပါပါတယ်Wi-Fi ကတော့သူတို့ reception နားမှာတော့ပို့ပြီးပါတယ်အခန်းထဲကတော့အမီတမီလေးပေါ့ line တိတ်မကောင်းရောက်လေရမှာတော့ online သမားစာတင်ရပါတယ်ညနေပိုင်းအနားယူပြီးတကာလပကိုးညာစီတန်းကိုသွားပါပြီဒါအခုလက်ရှိရှိရမြင်နေရတာဘုံရွှေမော်တော်ဘုရားပါဘိုးရွှေမော်တော်ဘုရားမှာလည်းဘုရားပွဲရှိတဲ့အတွက်လူလေးတော်တော်စီးပါတယ်။ကားရက်စရာလည်းနဲရှာပြီးတော့မှရှာဖွေရက်ပြီးတော့ဘိုးညာစီတန်းကိုအရင်သွားပြီးတော့မှပိုက်ရင်ဖြည့်ပါတယ်။ဖြည့်ပြီးမှပဲဘုရားကိုသွားပြီးတော့ဆက်ပြီးပါမယ်။အားတော့ဘိုးညာစီတန်းကိုလမ်းလျှောက်သွားတာပါ။စားကြပါမယ်ကျွန်တော်တို့ကတော့ပုံမှန်အတိုင်းဆန်တုပ်ဆန်ရည်ကိုကျွေးနေစားကြပါမယ်စိုးပေါက်စားလို့ဆင်ပြေပါတယ်ဒီလေးလေးတင်နေဝီဒီယိုကတော့တိတ်ပြီးမဆုံးလို့ပြောပါတယ်စားတော့ပြီးတော့မှဆိုရင်တော့တော့ဝင်ကြမှာရင်ညတဲ့ပုံစံကြီးတွေတလုံးကို3300နဲ့6လုံးအပိတ်ခဲ့ပါသေးတယ်ဒါကတော့1000ကို3ခုပဲဆိုကြောအောက်ခြေမှာတော့လူရှုပ်တလောက်ဘုရားရင်မြင်ပေါ်မှာတော့အေးချမ်းချမ်းနဲ့ဒီလိုထိုင်လို့တွားလို့လာလို့တော်တော်လေးကောင်းပါတယ်ဒေး1ကတော့ဒီလောက်ပါပဲ